Hi everyone ကျွန်တော် GG ပါကျွန်တော် GG for evidence channel နဲ့ပြန်ပြီးကြိုးစုလိုက်ပါတယ်ကျွန်တော်ရင်တော့တစ်ခေါက်တင်ပြီးတော့เนาะကျွန်တော်တို့ Facebook page Facebook account တွေ profile တွေဝင်ကြည့်လို့မရအောင် profile launch တဲ့ဒီလေးကိုတင်ပေးဘူးတယ်ဒါပေမဲ့ဒီမှာပေါ့เนาะ comment တွေမှာပန်းကြီးတို့ညီညီတို့ပေါ့เนาะအဲ့မှာ comment တွေမှာသူကပြောတယ်အဲ့လိုမပေါ်ဘူးတဲ့အဲ့လို bro တဲ့အဲ့လိုမပေါ်လို့တဲ့ Facebook လည်း update ထားပါတယ်ပေါ့เนาะအဲ့လို comment တွေမှတ်ထားတွေ့ရပေါ့เนาะအဲ့လိုမပေါ်လို့ရှိရင်ကျွန်တော်ရင်တော့လုပ်ပြတဲ့နီးပြင်ကျွန်တော်တို့တခြားတော့အဲ့ vlog ချလို့ရတဲ့နီးလန်းတွေပေါ့နော်တခြားနီးတွေကျွန်တော်ဒီနေ့တင်ဆက်ပေးမယ်အဲ့လိုမှမရဘူးဆိုရင်လည်းဘာလို့မရလဲဆိုတဲ့အကြောင်းကိုကျွန်တော်ထပ်ပြီးတင်ဆက်ပေးခြင်းပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးဆုံးဖြတ်ပြောပြပါတယ်ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုအခုပဲဆက်တင်လိုက်ပါတော့မယ်profile လောက်ချဖို့ထောက်စံနဲ့ကျွန်တော် profile ထဲမှာ Facebook application ထဲမှာ profile ထဲကိုဝင်လိုက်မယ် profile ထဲကိုဝင်ပြီးတော့ကျွန်တော် profile ရှိတဲ့ account ထဲကိုဝင်မယ်ပြီးဒီဘက်ချမ်းဟာညာဘက်ချမ်းဟာလည်းဝင်ပြီးလို့ရှိရင် profile ထဲကိုပေါ့နော် profile ထဲရောက်ပြီးတော့ profile ထဲ value နဲ့ဝင် profile ထဲရောက်ပြီးတော့ပြီးလို့ရှိရင်ဒီဘက်ဟောပေါ့နော် add to story ဘေးမှာအဆက်လေး38ပေါ့နော်အဲ့လာလေးကိုနှိပ်လိုက်ပါ add to story ဘေးမှာအဆက်လေး30ကိုနှိပ်ထားဖို့ရှိရင်ဒီမှာမြန်မာလိုရေးထားပေါ့နော် profile ကိုပိတ်ထားရင်ဆိုရင်ဒီမှာမြန်မာလိုရေးထားရှိတယ်ပေါ့နော်အဲ့လောက်နှိပ်လိုက်လို့ရှိရင် profile ကိုလောချလို့ရတယ်ပေါ့နော်ဒီ setting က profile ကိုပိတ်တဲ့ setting ကဒီတစ်ခုလေးရှိရမှာမဟုတ်ဘူးဒီနေရာလေးရှိရမှာပေါ့နော်တခြားနေရာမှာလည်းရှိသေးတယ်ကျွန်တော်တခြားနေရာတွေကိုထပ်ပြီးတော့ဖော်ထုတ်ပြီးပါမယ်ပေါ့နော်ကျွန်မအဲ့လိုဂဲလို့ပိတ်လို့ရှိရင်ထုံးစံတိုင်းပဲအဲ့ကြောင်နှိပ်လိုက်မယ်နှိပ်လို့ရှိရင်ဒီအောက်မှာ tip profile ပိတ်ထားရအောင်နှိပ်လိုက်ပြီဆိုတာနဲ့ဒီအောက်မှာရှိတဲ့ tip profile ကိုပိတ်ထားရဆိုတာကိုနှိပ်လိုက်ပြီဆိုတာနဲ့ပဲဒီ profile ကပိတ်ပြီးရဖြစ်ပါပြီဘာမှထပ်ပြီးတော့လုံးစရာမလိုတော့ဘူးเนาะဒါကတော့လွယ်ပေါ့ဒါပေမဲ့အဲ့ setting ကိုမတွေ့ကြဘူးလို့သူကပြောတယ်ပေါ့နော်အဲဒီပြီးတော့နောက်တစ်ခုကကျွန်တော်အဲ့ setting ကိုမတွေ့လို့ရှိရင်အောက်ကိုနည်းနည်းလွှဲအဲ့ profile ရှိရဲ့ညာဘက်အစုံဆုံးတောင်းမှာညာဘက်အစုံဆုံးအကွက်မှာပဲအောက်ကိုနည်းနည်းဆွဲလိုက်ပါပြီးရင် setting and privacy ဆိုတာရှိတယ်အဲ့ setting and privacy တော့နှိပ်ပါပြီးလို့ရှိရင်အဲ့ setting privacy နှိပ်လို့ရှိရင်နောက်တဲ့ setting အတွဲလိုက်ကြီးကြာလာမယ်အဲ့မှာ setting ဆိုတဲ့အပေါ်ဆုံးတစ်ခုရှိတယ်အဲ့လာကိုထပ်နှိပ်ပါထပ်နှိပ်ပြီးတော့ရှိရင်ထပ်နှိပ်ပြီးတော့အပေါ်ဆုံးပါပေါ့နော် profile setting ဆိုတာရှိရပေါ့နော်သူကလူနာမည်နဲ့ပြလာတယ် profile setting ဆိုတာရှိတယ်အဲ့လောက်ထပ်နှိပ်လိုက်ပါထပ်နှိပ်လိုက်လို့ရှိရင်အထက်မှာ profile ပိတ်ထားခြင်းဆိုတာရှိရပေါ့နော် profile ပိတ်ထားခြင်းဆိုတာရှိတယ်မြန်မာလိုရေးထားတဲ့ profile ပိတ်ထားခြင်းဆိုတာရှိရပေါ့နော်အဲ့လောက်ထပ်နှိပ်လိုက်လို့ရှိရင်ခုနတိုင်းပဲတစ် profile ကိုပိတ်ထားရဆိုပြီးပေါ်လာတယ်အဲ့လောက်နှိပ်လိုက်လို့ရှိရင် profile ပိတ်လို့ရပါပြီဘာမှမလိုဘူး profile ပိတ်ထားဖို့ setting တစ်ခုကနှစ်နေရာမှာရှိတယ်ပထမဆုံးတစ်ခုကဒီ private setting နဲ့ privacy အောက်ထဲကပြီးရင်အဲ့အောက်ထဲကိုနှိပ်လိုက်လို့ရှိရင် setting ဆိုတာရှိတယ် setting တွေရှိတယ် setting ဆိုတာရှိတယ်မှာ profile setting ဆိုတာရှိတယ်အဲ့ profile setting ထဲမှာ profile ပိတ်ထားခြင်းပေါ့နော် profile ပိတ်ထားခြင်းဒါမှမဟုတ်လို့ရှိရင်lock your profile လို့အဲ့လိုပေါ်လိမ့်မယ်အဲ့နှစ်ခုအဲ့နေရာမှာရှိတယ်နောက်တစ်နေရာတော့ထုံးစံတိုင်းပဲဒီ profile ထဲကပဲဘေးနာ add to story ဘေးက1430ဘေးမှာ profile ပိတ်ထားရန်ဆိုပြီးတော့ setting လေးတစ်ခုရှိရပေါ့နော်အဲ့ setting နှစ်ခုရှိအဲ့ setting ကအဲ့နှစ်နေရာမှာရှိပါတယ်တကယ်လို့အဲ့နှစ်နေရာမှာမတွေ့ဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့ရောက်နေတဲ့နိုင်ငံပေါ်မူတည်သွားပါပြီဒီ vlog profile ကကျွန်တော်တို့လည်းအဲ့ဘယ်လိုပြောမလဲနိုင်ငံလေးမငြိမ်မသက်တာတို့ဘာတို့တိုင်းပြည်မှာမငြိမ်မသက်ဖြစ်တဲ့နိုင်ငံတွေကိုအများဆုံးပေးရဖြစ်ပါတယ်မြန်မာနိုင်ငံရနေတာလည်းအရောက်ဂုဏ်စားကောင်းလို့မဟုတ်ဘူးကိုယ်နိုင်ငံမတည်မငြိမ်ဖြစ်နေလို့ရတာပါဒီဟာက2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းကစပြီးတော့မှ Facebook ကမြန်မာနိုင်ငံကိုပေးလိုက်တယ်ဖြစ်ပါတယ်အဲ့ feature တွေရင်တော့ Iran တို့ Iraq တို့မှာရဘူးပါတယ်ကျွန်တော်တို့မှာတော့ဒီမှာတော့ကျွန်တော်ရှာထားရရှိပေါ့နော်အခုထဲမှာခောက်ကြည့်လိုက်တော့ profile လောက်ရတဲ့နိုင်ငံလေးကနည်းနည်းလေးပဲရှိပါတော့ Afghanistan Iraq တွေ India Egypt ရဲ့ India ရဲ့ Iraq မြန်မာရဲ့ Morocco ရဲ့ Pakistan Saudi Arabia Sudan တူရကီ UAE နဲ့ Ukraine မှာဆိုပြီးတော့ပဲရပါတော့ဒါကတော့အောက်တိုဘာ22ရက်နေ့က update ပါ How to wiki ကနေပြီးတော့ wiki how ကနေပြီးတော့အောက်တိုဘာ22ရက်နေ့က update ပေါ့နော်ဒီမှာရှိရင်1 2 3 4 5 6 9 10 11 12 3 6 9 12နိုင်ငံပေါ့နော်3 6 9 12နိုင်ငံတကဘာလုံးမှာနိုင်ငံပေါင်း190ကျော်ရှိတဲ့ကဘာကြီးမှာ12နိုင်ငံပဲရတာဖြစ်တယ်ပဲတကယ်လို့ကိုစီမှာအဲ့ setting လုံးဝမပေါ်ဘူးဆိုရင်ကိုရောက်တဲ့နိုင်ငံပေါ့မူဒီဝါပဲတကယ်လို့ကိုကထိုင်းရောက်နေမှာမလေးရှားရောက်နေမလားဒါဆိုမပေါ်နိုင်ဘူးပေါ့နော်ကိုကယူကရိန်းရောက်မယ် UAE ရောက်မယ်တူရကီမှာဆော်ဒီအာရေဗီးယားတို့တူရကီတို့ UAE တို့ရောက်နေလူတွေဆိုရင်တော့ပေါ်မယ်ဒါမှမဟုတ်အိန္ဒိယရောက်မယ် Iraq ရောက်မယ် Egypt ရောက်မယ် Afghanistan ရောက်မယ် Afghanistan တော့ဘူးမှမတော်ဘူးမြန်မာနိုင်ငံလူတွေအိန္ဒိယသွားနိုင်တယ်ရနိုင်တယ် Iraq လည်းဘူးမှမတော်ဘူးဆော်ဒီအာရေဗီးယားသွားမလား UAE သွားမလားအဲ့လိုနေရာတွေမှာဆူဒန်သွားမလားပေါ့နော်အဲ့လိုနိုင်ငံတွေသွားလူတွေစီမှာတော့မြန်မာနိုင်ငံသားတွေပေါ့နော်နိုင်ငံသားရောက်မြန်မာနိုင်ငံသားတွေစီမှာဒီ setting ကတွေ့ရဖို့မဖြစ်နိုင်ဘူးပေါ့နော်ကဲလို့ကိုတော့နိုင်ငံကစင်ကာပူတို့ထိုင်းတို့အဲ့လိုမျိုးအဆင်ပြေတဲ့အချောမွေ့တဲ့နိုင်ငံတွေကဆိုလို့ရှိရင်ဒီ lock profile ကကျွန်တော်ရဲ့အကောင့်မှာပေါ့နော် message ရဲ့အကောင့်မှာဒါကိုတွေ့မှာမဟုတ်ပါဘူးပေါ့နော်ဒါကိုကျွန်တော်ရှင်းပြရဖြစ်ပါတယ်တကယ်လို့မရဘူးဆိုတာကကျွန်တော်အကောင့်နဲ့လည်းမဆိုင်ဘူး software version နဲ့လည်းမဆိုင်ဘူးကိုရောက်နေတဲ့နိုင်ငံမှာမူတည်တယ်ကိုရောက်နေတဲ့နိုင်ငံကကောင်းတယ်ဆိုရင်ဒီ lock profile ကမပေါ်ပါဘူးလောချနေလို့ရတဲ့လဲ
ပိုကောင်းတဲ့ version ကိုတုံးတယ်မဟုတ်ပါဘူးလောချလို့ရတယ်ဆိုတာဒီပြဿနာတွေပေါ့နော်ဒီ Facebook ကနေပြီးတော့နောက်အခါလိုက်တာတွေဘာဖြစ်မှာဆိုတော့ကိုယ့်ရဲ့ log ကိုကိုယ့်ရဲ့ profile ကိုလောချထားရမျိုးပေါ့နော်အဲ့လိုလောချခိုင်းလို့ပို့တဲ့အဆင်ပြေအောင်လုပ်ပေးတာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော် setting ရှာရည်ဒီ profile လောချဖို့ setting တွေပေးတာမှာရှာလဲဆိုတော့ကျွန်တော်ရှင်းပြပေးခဲ့တယ်ပြီးတော့မရဘူးဆိုရင်ရောဘာလို့မရရလဲပေါ့နော်ဒါကကောင်းတဲ့ယာနီတော့မဟုတ်ဘူးဒါမကောင်းတဲ့ယာနီဖြစ်တဲ့အတွက်မရလဲစိတ်ချကိစ္စတော့မရှိဘူးလွတ်လပ်သုံးနေတာပေါ့နော်ကဲအဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုဒီမှာဆုံးတဲ့အချိန်မှာနော်ကျွန်တော်တို့လောချထားတဲ့ profile တွေဘာလို့လောချလို့ရလဲလောချလို့မရဘူး profile တွေဘာလို့မရလဲဘာကြီးလဲဆိုတော့ကျွန်တော်ဒီနေ့အသေးစိတ်အကုန်လုံးရှင်းပြပေးပါဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုများပြန်လည်တွေ့ဆုံကြပါသေးတယ်လို touch ဗီဒီယိုတွေကိုလည်းနေ့စဉ်တင်ဆက်ပေးတာမျိုးကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြအောင်ပြောလိမ့်ပါတယ်နော်ကျွန်တော်လည်းအရန်ကိုရန်ဒီ subscriber ရန်များခြင်းနေပေါ့နော်ကျွန်တော် channel မှာလည်းအရန်ကိုအဆင်ပြေခြင်းနေပေါ့နော်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်တဲ့ဗီဒီယိုမှာလည်းတွေ့ဆုံကြပါသေးတယ်